ပြောပြမက်စ်ဒူကေရိုလို့ခေါ်တဲ့စာရေးဆရာလုံးဝထင်ရှားတဲ့စာရေးဆရာကျွန်တော်လည်းနှစ်သက်တဲ့စာရေးဆရာဖြစ်ပါတယ်သူကသူ့ရဲ့အကြောင်းရေးနဲ့သူကသမီးလေးနှစ်ယောက်ရှိတယ်တဲ့သူအမျိုးသူအမျိုးသမီးကတော့မက်ဆီကန်ပေါ့နော်စပန်နစ်အမျိုးသမီးဖြစ်တယ်အဲ့တော့သူကဒါသလားတာဝန်နေတဲ့ဒီစာအုပ်ရောင်းချတာနဲ့ခရီးသွားတာများတော့သမီးလေးနှစ်ယောက်ကိုအချိန်မပေးနိုင်ဘူးအဲ့တော့သမီးလေးနှစ
ပါနေပြီးတော့မှာကဲတဲ့တမီးကြီးအဖေနဲ့ညီမလေးရှိတဲ့ဘက်ကတမီးရှောက်ခဲဆိုပြီးတော့မှပြောလိုက်တယ်အဲ့တော့ဒီတမီးကြီးကဒီအခါထဲမှာရှိတဲ့ခုံကလထိုင်အားလုံးဘယ်နှမမီးရင်အကုန်လုံးသူတည်တာပဲဒီခါထဲမှာပဲသူကြီးလာတယ်ဒီခါထဲမှာပဲဆော့တော့မျက်စိကိုပိတ်လိုက်တဲ့အခါမှာဘာမှမမြင်ရတဲ့အရာဟာသူ့တဲ့စိုးရိမ်မှုပါမှုဖြစ်သွားတယ်အဲကြောင့်မို့သူကအဖေနဲ့ညီမလေးရှိကိုရှောက်ထားတယ
with fear. And okay, do the other job. The meaning, a pillow, the netty, because I knew both are coming. The meaning, Malia, the mute direction, women. But my ye, say Nalala, Yabak, the nation, the last she like, be she did it, Pebeku, Yabak, Nalam Yaswa. The Mia, you might eat out, not out, you might eat your guidance, like the Mia, not out, not out of your car. You might eat out the Nasu in it. You might eat, she did it, Nalazo, Nalam, Pebeku belongs to. เอออะไรน่าได้คําว่าคนไม่จ๋าเลยสมองคนไม่จ๋าบาเจ้าเลยสรุปตัวไม่มีอ่ะแล้วจောက်โดมเว้ยจောက်โดมสรุปตัวเลยปัตตมะเนี่ยสายเนาะตลอดเลยญาติไว้ซ้อยยินเลยตึ้งไม่ใช่บาเจ้าเลยตู้ตะยอกๆกาปังบุกุญีพี่တော့มาน้ําญาติเนี่ยด้วยจะป่ะตะเตียเนี่ยจ้ะเนาะตะมีเนี่ยดีตะคาတော့နောက်ဆုံးดีตะคาတော့เนี่ยตะมีရှိတဲ့နေရာကိုဖျားလာပြီးတော့ဟောတယ်ตะมีอ่ะအဖေးလက်ကိုဂိုင်းပြီးတော့ အဖေကလည်းတမီးကိုကန်ပြီးတော့တမီးကမျက်စိတော့ပိတ်ရပဲဒါပေမဲ့အဖေနဲ့တမီးကအတူတူခုနအခန်းဖြတ်ပြီးတော့ရှောက်နေဆိုတော့အဲ့ဒီအချိန်ကျတော့ကောင်မလေးကမျက်စိပိတ်ထားပေမဲ့ဘာမှခေါင်းထဲမှာမစင်းသာဘူးပထမနဲ့ဒုတိယကျတော့ခေါင်းအရန်အလုံးရှက်လာတော့ဘယ်တော့မှဘာမှရှိမနေတိုက်မလို့ဆိုးရွားပူပန်စိတ်တွေနဲ့အုံနောက်ကိုအရန်သုံးတာညီမလေးပြောသေးတယ်အောင်လဲသူကလည်းလေးတော့စဉ်းစားသေးတယ်တို့တော့နောက်
တယ်နိုင်လိုက်တာတဲ့နှစ်မိနစ်ပဲကြာနှစ်မိနစ်ပဲခဏလေးရောက်သွားတယ်အဲ့တော့ဒီ max လူကေတော့အကဘာသင်ပေးနေတယ်ဆိုတော့ခရိယာအသက်တာလူတွေလောကသုံးမျိုးပဲရှိတယ်စံသမောဝါနဲ့တခါတယ်မြက်ကန်းလိုပဲတော်ဟာပြီးတော့မှကြောက်ရွံ့ပူပန်ခြင်းနဲ့ဟိုမှာခလုတ်တိုက်လိုက်ဒီမှာလဲလိုက်နဲ့ဘဝမှာလမ်းပြမယ်ကူညီမစားမယ်လို့ရှိပဲနဲ့ဘဝခီးကိုကုတ်ခီးကိုသွားနေတဲ့လူတွေအများကြီးပဲတဲ့တို့ရဲ့ destination ရောက်မြောက်ဆိုတာလည်းမသိကြဘူးဒုတိယကတော့တဲ့နိုင်ညွန်နဲ့လမ်းပြတဲ့အသံရှိတယ်အဲ့ဒါ religion နဲ့ဘာသာတရားတွေဘလိုမလုပ်နဲ့ဒီလိုလုပ်နဲ့ဒီလိုအသက်ရှင်တာတွေမလုပ်နဲ့ဆိုပြီးတော့မှပညာတွေနဲ့စီကမ်းတွေနဲ့အဲ့ဒါတွေကိုကျွန်တော်တို့ပြောပြီးတော့မှကျွန်တော်လည်းနားထောင်ပြီးတော့မှဒီ guideline တိုင်းပေါ်ပြီးတော့မှဘုရားပထမလူတဲ့ဆိုင်တော့သူကပို့ပြီးတော့အခြေအနေကောင်းတယ်ဒါပေမဲ့သူလည်းစိုးရိမ်စိတ်နဲ့ရှိတယ်တဲ့ဒါပေမဲ့ Christianity ခရစ်ယာန်ဘာသာနောက်ဆုံးပဲနောက်ဆုံးဖျားကိုလုံလုံလာလာဖျားကကျွန်တော်တို့ကိုဆွဲကင်ပြီးတော့မှသူနောက်ကျွန်တော်ဘာမှဒါကြောင့်ကျွန်တော်ကျမ်းစာထဲမှာကိုညာကိုမမီပြုတ်နေတော့ရာနဲ့ထောင်ရပြောက်ဆိုမျက်မှောက်ပြုတ်ဆိုတာအဲ့ဒါကျွန်တော်တို့အကူရန်တွေးချင်းအစင်းသားအနုလိုပတိလိုအပြာလာတုတ်ပြီးတော့မှဘဝခီးကိုရှောက်နေတာဘာနဲ့ဘုရားပြရမှာအဲ့တော့ခရစ်တော်ကဒါကိုပြောတာအဲ့တော့ပြီးတော့မှအဆုံးမှာသုံးပါမိတယ်ကိုရောနဲ့ကိုရောဘယ်သွားပြီးတော့ဘာလုပ်ပြီးတော့ဘာဖြစ်မလဲဆိုတော့ကျွန်တော်မသိဘူးတဲ့တော့ပြရမှာပြောတဲ့အခါခရစ်တော်ပြောပြ I am the wayThe truth and the life. And the truth and the life, we are just going to talk about your way. I am the way to the Lord. You know, the Christian, the Christian, I am the way to the Lord. I am the way to the Lord. If you have a question, you can ask me to ask me. If you have a question, you can ask me. I found the way to the Lord. I am the way to the Lord.ငါတို့လမ်းစဉ်ကိုကြည့်ဒီလမ်းကြီးတက်ဒီလမ်းစဉ်ကိုငါတို့တွေ့ရှိပြီဒီတိုင်းတော့ငါတို့သွားရင်တော့ဒီနေရာကိုရောက်မယ်ဒီလိုဖြစ်မယ်ဆိုတော့အဲ့ဒီ they found it they found the way ခရစ်တော်ဟာ I am the way I am လို့ပြောတဲ့ခါမှာ I was လဲမဟုတ် I will be လဲမဟုတ် I am the way အဲ့တော့ခရစ်တော်အရာခတ်သုံးခတ်လည်ရဲ့ original အရင်အမြစ်အခံဖြစ်ပါဒါဝင်နေနားလောက်တော့ထပ်ပြီးတော့ဥပမာပြီးလို့ရှိရင်ဒါတော်ရမှာလမ်းပတ်သွားတယ်ဒီယောက်ကဘလို့မှရှာလို့မရဘူးဒါဆိုတော့ဆိုတော့လေကျွန်တော်တို့လိုလမ်းလည်းမရှိဘူးအဲ့တော့ဒီလိုပဲဆက်တော်ဝါနဲ့ဟိုတော်တူးလိုက်ဒီလမ်းမှာပဲပတ်ချလဲပြီးတော့ဖြစ်နေတဲ့ကစိုးရိမ်လာတယ်ညတဲ့တပြေးနဲ့ပေါင်တော့ပဲတော်ရဲ့ပြိဿတ်နေလည်းရှိတယ်အဲ့ဒီအချိန်မှာထင်းလာခွေတဲ့သူတွေ့ဟာဝမ်းသာသွားတယ်ဟာ
อนุญีจนเราล้างเปล่านี่รู้ไอ้เจ้าก็จนเราล้างเปล่าว่ะไอ้တော့ดีชิ้นกวยได้ดูอ่ะต้อเลยมาล้างไม่ရှိတယ်ต้อเลยมาသူ့ကလမ်းညွှန်လိုက်တယ်ဟေးဒီတက်ပြင်ဆဲပြင်တဲတဲ့သွားအဲဆဲပြင်ဆုံးလို့ရှိရင်ဘယ်ဘက်ကိုသွားပြီးတော့တော်တယ်မှာထပ်ပြီးတော့လမ်းညွှန်လိုက်တော့မှာထပ်ပြီးတော့မှာနေပြီးတော့မှာเนาะခရင်ရလို့ပြောရင်တော်လေးอ่ะကြာဖြစ်သွားလိမ့်မယ်လေသွားလိမ့်မယ်အဲ့တော့ဟိုကပြောရရ
နေကျွန်တော်နဲ့ခင်ဗျားအတူမသွားရင်တော့ခင်ဗျားလူတဲ့နေရာကိုနေရမယ်အဲ့တော့မဟုတ်ခဲ့ဟိုလူကဘာမှမစင်စားတော့ဘူးเนาะဘာမှနာဒီမှာဗရိကလိုနိုင်ငံဆိုတော့ကျွန်တော်တို့ direction ပေးလိုက်ဦးကြည်ဘောသွားတာပြီ bye bye thank you ဘဘူတော်တယ်မှာလမ်းမရှိဘူးလမ်းမလို့ပဲခုနပုဂ္ဂိုလ်ပဲထင်းလောက်ခဲ့သူကဒီမှာအချိန်ပေါင်းများဆိုတာနှစ်ပေါင်းများဆိုတာနေတော့သူကအကုန်လုံးကျွမ်းကျင်နေပြီဒီနေ့ဘဝတတမှာခရစ်တော်ဟာ I am the way ခရစ်တော်ကျွန်တော်လမ်းမညွှန်လိုက်ဘူးဒီလိုသားဒီလိုလို့ခလိုလို့မဟုတ်ဘူးခရစ်တော်လာခဲ့ဒါနဲ့အတူဘဝကိုချက်ပါတယ်အဲ့တော့ဒီနေ့ခရစ်တော်လမ်းကြီးလို့ပြောတဲ့အခါမှာဘဝခရီးပြုရတယ်နဲ့အစဉ်ပြေချုံးမှုလွယ်ကူဖို့ရလမ်းကိုလိုအပ်တယ်တိုးတက်တဲ့နိုင်ငံအမေရိကန်နိုင်ငံဘာကြောင့်တိုးတက်လဲဆိုတော့လမ်းတွေကိုတစ်ခါတည်း interstate freeway တွေအကုန်လုံးတစ်ခါတည်းကိုဆက်လိုက်တယ်အဲ့တော့ခုမျိုးတိုးတက်မှုကအဲ့ဒီပုံမှန်တည်တယ်ပညာရေးလူမှုရေးကျမ်းစာရေးစီးပွားရေးအားလုံးဟာနံပါတ်အဆက်အသွယ်ကောင်းမှုပေါ်မှာဥတည်တယ် Romans ရောမခေတ္တက all roads lead to Rome ကြီးသမားလမ်းတွေအားလုံးဟာနောက်ဆုံးရောမမြို့ကိုတစ်ခါတည်းရောက်နေတယ်ဆိုပြီးတော့မှရောမသူတို့ရဲ့ empire ချက်ထိတဲ့ကအဓိကလောက်လာတဲ့လမ်းတွေအားလုံးဟာနောက်ဆုံးအလွယ်တူနဲ့ပဲရောက်ဖို့လဲဆိုတော့ center ဟာနောက်ဆုံးရောမမြို့အဓိကကတော့တိုင်းပြည်ပြည်သားတွေခုမျိုးတိုးတက်စီဖို့မဟုတ်ဘူးတဲ့ organ type ပါတဲ့နေရာရှိလို့ရှိဝိုးဆိုရောမစစ်တပ်ကချက်ချင်းရောက်ပြီးတော့နှိမ်နင်းနိုင်ဖို့ရန်အတွက်ရွေပြီးတော့မှလမ်းဖောက်ထားခြင်းဖြစ်ပါတယ်ဒီနေ့ချက်သောညကိုမောင်နှမပေါင်းတော့ဒီနေ့ဘဝအသက်တာမှာလမ်းမရှိတဲ့အရက်ဒေသတွေကဒါမှဖွံ့ဖြိုးမတိုးတက်တဲ့ဒေသတွေဖြစ်ပါတယ်လမ်းရှိပြီးတော့မှလမ်းမသိရင်လည်းကျွန်တော်တို့အလုံးမခက်ခဲတဲ့နေသားမှာရှိပါတယ်ကြောင့်မို့ missionary တွေဆိုတာကဘာနတော်ပြီးတော့မှတောညုံတောင်ရမ်းမှာအိုးမဖွံ့ဖြိုးမတိုးတက်ပေတဲ့အိုးနောက်တွဲနေတဲ့ဟလာနတ်ကိုယ်ပဲဟိုပါစအဲ့လိုရောက်တဲ့ဒီဇိုင်းမှာတောပြီးတော့မှလမ်းခရီးဖြစ်တဲ့ခရစ်တော်အကြောင်းကိုပြောလိုက်တဲ့အခါမှာအဲ့ဒီဒေသလူတွေကမျက်စိပွင့်ပြီးတော့မှသူတို့ရဲ့အရက်ဒေသတဲ့လူမျိုးရေးစီးပွားရေးကျန်းမာရေးပတ်စုံပုံမျိုးတိုးတက်ပြီးတော့မှရရှိသွားတာတွေ့ရပါတယ်တနည်းလားတော့တော့အလင်းကိုမြင်သွားအလင်းကိုလည်းမြင်လို့လမ်းကိုလည်းရောက်သွားတဲ့အခါမှာဒီလမ်းခီအဖြစ်ဘဝတိုးတက်ပုံမျိုးယုံတာမကဒီလမ်းအတိုင်းသွားရင်ခရစ်တော်နောက်ဆုံးပါပြောလဲငါဒီလမ်းခီတက်တဲ့ငါ့ကိုအမိမပြုတ်ရင်အဘယ်သူကအဖခင်ကြီးတော်ထံသို့မရောက်နိုင်ဘူးonly way ငါဟာတခုဒီသောလမ်းခုန romance ပြောလို့ all roads lead to rome ဘယ်လမ်းလဲမသောတာဘယ်ဘာသာတရားလဲမသောတာနောက်ဆုံးအဲ့ဒီကိုရောက်မယ်ဆိုတဲ့ဟာလုံးဝကမာကျမ်းစာကပြောထားဘူးငါအမိမပြုတ်လေအဘယ်သူမြခမီးတော်ထံသို့မရောက်ရကြဒါကြောင့်ခရိယဘာသာတချို့ဘာသာများအတွက်အလုံးမထိမိပြီးဘဲเสียဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ခရစ်တော်ကငါ့ကိုအမိမပြုတ်အဲ့တော့ခရစ်တော်ကလမ်းတော့ပြောတဲ့ခါမှာတဲ့ဒီခရစ်တော်နဲ့ပတ်သက်တဲ့လမ်း6ခုကျွန်တော်နည်းနည်းလေးခက်မမြန်လေးပြောသွားခြင်းတယ်။ကျမ်းစာထဲမှာစာလံ16:17မှာအသက်ရှင်ခြင်းလမ်းနဲ့ The Way of Life အဲ့တော့ခရစ်တော်ပြောတဲ့ငါရဲ့ငါလမ်းငါနဲ့အတူလို့ချောက်သွားရင်အဆုံးမှာအသက်ရှင်ခြင်းထာဝရအသက်ရမယ်တဲ့ Proverbs 15:24မှာဒီအသက်လမ်းဟာတဲ့အတူပို့တဲ့လမ်းလည်းဖြစ်တယ်နော်ကျွန်တော်တို့ကတခါလဲ forward and upward ရှေ့ကိုလဲသွားတယ်အပေါ်တက်သွားတယ်လားအဲ့တော့ဒီလမ်းအသက်လမ်းချစ်တယ်တဲ့ထိုလမ်းနိုင်တဲ့သေပေးမရှိတဲ့တုတ်တန်ကြာစနစ်28မှာပါအဲ့တော့ကျွန်တော်တို့ကျမ်းစာထဲမှာပဲတုတ်တန်ကြာထဲမှာပြောထားတယ် Proverbs 14:12မှာလူထင်သည့်အတိုင်းနဲ့မှန်သောလက္ခဏာရှိတော်လဲတဲ့အဆုံး၌သေခြင်းသို့ပို့တော်လမ်းရှိတယ်ဒီနေ့လူကြော်တော်များများပို့သွားနေတဲ့လမ်းကြောင်းဟာမှန်တယ်ဟုတ်တယ်ဘေးနားပါတယ်ဟလာဆိုင်းနေရတယ်ဟုတ်နေတယ်တခြားဘုကျွန်တော်က on the right track လမ်းကြောင်းမှာပေါ်မှာရှိတယ်လို့ထင်မိမယ်တဲ့ကျမ်းစာကပြောလဲဆိုအဆုံး၌တည်ခြင်းသို့ပို့တဲ့လမ်းရှိတယ်
And a crypto of your land, Nanji Shire, Nanji Shire, Nanji Ma, Twitter Lim Yare, a soma machine. DJ, I don't crypto. I am the way of your Kama. Crypto and Landi, not the attention, Jin Lang, the way of life. ဖြစ်ပါတယ်ဒုတိယကတော့ဆာလံ 80နဲ့6တငယ်7တည်းမှာတမတရားလမ်းဖြစ်ပါတယ်တဲ့ the way of truth တမတရားလမ်းအဲ့တော့ခရစ်တော်ရဲ့လမ်းဟာလမ်းပြဖြစ်တယ်ကိုယ်ကိုယ်ကောက်ကောက်ဖို့ခရစ်တော်ဟာတင်းနေပဲဒါတမတရားသစ္စာတရားအမှန်တရားလမ်းဖြစ်တယ်ဆိုတာဟုတ်တယ်ကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်ဒီနေ့ခရစ်တော်ပြောတဲ့ I am the way truth there is no such thing as absolute truth. Black and white gray area. I am the truth. Proverbs 4:11 ma the way of wisdom pinya lan chit de no khrit do a nga ye lan wo shaut de lu ha pinya wo ya me thaw ya phya ko ti jwan chin ne taw yoe chin ha pinya ye a chout cha chit de a lo mai ne de lu ya di lan wo di ni phya ji ye lan ha pinya lan chit de ya ko ma pyo sa de pinya wo lu yin ญาติခင်ကပြီးမယ်ဆိုပြီးတော့မှာပေါ်ပြထားမှာနံပါတ်၄ကတော့တဲ့သုတ်တန်ကျမ်း20ခုနှစ်မှာပါတယ်the way of righteous ဖြောင့်မတ်တော်သူတို့သွားရဲ့လမ်းကျယ်ယူတတ်တာကတော့တရားတော်လမ်းလို့သုံးပါတယ်အဲ့တော့ဒီလမ်းကိုတဲ့ကျွန်တော်တို့သွားတဲ့အခါဆာလ20ဆုံးမှာလည်းငယ်သုံးပါတယ်ပါတယ်တရားတော်သူတို့လမ်းဒီယစီဆုံးရှုံးခြင်းလို့ရောက်တယ်ဖြောင့်မတ်တော်သူတို့လမ်းဒီဟလာနော်အဲ့တော့ဖြောင့်မတ်တော်သူရဲ့လမ်
righteous. Chongwa do thulu ye na. Proverbs 27 ma di phyawwa do thulu ye tin ya do nan ko lite de di ha de ta si mye se mingala shi de. Salan 50 sekunde session ma salan sia ga phom nya lo khan ya do le be de. Tin ya do nan ma ma lwe de. No khrit do yong lo ဒီကလည်းပြောတယ်ဒါတို့ခရိယံဖြစ်လို့ခံရခရိယံဖြစ်လို့အဆုံးရှုံးခံရခရိယံဖြစ်လို့ညှင်းပန်းခံရခရိယံဖြ်လို့တပ်ပြတ်ခံရကောင်းတယ်တဲ့ကျေးဇူးတော်ချီးမွမ်းပါနဲ့။ဘာကြောင့်လဲဒီလောက်ခံရကုန်လဲပဲနော်တရားတော်လမ်းလာပြီကျွန်တော်တို့ကို bring to the way ညာကကျွန်တော်တို့ကိုခွန်အားပေးထားတဲ့ခါမှာဒီ the way of strict dig la chang dao man man te de wa le na de chou a lan phao dao bo de ka mon ne ni da ma chai ba chao le cha ya mon lo ai ngai jano lo pya ni ho be be mu lo ma kwe lo twa le la kha de pyong lo ma twa le ni ya le pu lan le phao no lan ga le jin a lo twa le kha ma lu ya cha ya ni lo jin la de chou a ku be kao kao ma te lu ya le shi de dai be phya thakin ye lan ha phao ne lan ဖြစ်တယ်နောက်ဆုံးနံပါတ်6ကတော့တဲ့ထာဝရလမ်းနဲ့စာလံတရားကုန်စစ်ကိုနှစ်ဆယ်နဲ့ဒီမှာခုနကကျွန်တော်တို့ဖတ်သွားတယ်နော်စိုးစောလမ်းသူကျွန်တော်လိုက်တည်မလိုက်တည်ကိုတင်ပါပြီတော့မှာထာဝရလမ်းထဲကိုသွေးဆောင်ပုံပါဒီလမ်းဟာ the way of everlasting ဒါဒီလမ်းကခေတ္တခဏတော့ယာယီလမ်းဆုံးဒီလမ်းဟာထာဝရအသက်ကိုပေးတယ် ဒီလမ်းကတမတရားလမ်းပညာလမ်းဖြောင်းမှတ်သောသူတို့သွားရလမ်းเนาะထာဝရလမ်းဖြစ်တယ်တဲ့ဒါကိုကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်အချားလမ်းများရှိပါကျွန်တော်အချားလမ်းလေးမျိုးအဲ့တော့ခရစ်တော်လမ်းဖို့ပဲနဲ့အချားလမ်းနဲ့တန်းစားတယ်မှာစာလံ 6ပါပြောလို့စီမတရားသောသူတို့အိမ်လမ်းနဲ့ the way of unrighteous မတရားတဲ့လူတွေသွားတယ်လားဒီလမ်းမှာမတရားမှုတွေပဲရှိတယ်မတရားစီးပွားရှာခုနပြောလို့ပေါ့နော်အနေတော်ကျေဖို့လို့အိမ်ကဘီနာကနေပြီးတော့မှဟလာဟိုဓာတ်စီရောင်းတဲ့အိမ်နဲ့သွားကတ်ထားတော့ဟိုကအခုခုဖြစ်တဲ့အခါမှန်မှန်တော့ရက်ွက်ထဲမှာဒီလိုအန်ဒီရှိတဲ့အရာတွေကိုပြီးမရောဘူးကောင်းတယ်ဟောတို့တော်သူတို့လည်းပိုင်ရနဲ့နားလည်မှုယူပြီးတော့မှဒီ
အလုတ်လုတ်တဲ့အခါပတ်ဝန်းကျင်မှာအန္တရာယ်ဖြစ်တယ်အဲ့တော့ဒီနေ့ဘသူတင်းတင်းငတင်းမိုင်းပြီးတော့ဆိုပြီးတော့မှမတရားသဖြင့်ရှောက်တန်းပြီးတော့မှလုတ်ဆောင်နေတဲ့လမ်းမတရားသောသူတွေလမ်းမှုကားတဲ့ဆုံးရှုံးခြင်းတို့ရောက်နေတဲ့ဒါအဲ့လမ်းတစ်ပြုတ်အဲ့လောက်ကျွန်တော်ရှောက်ပြီးမှကျွန်တော်တို့ဒုက္ခရောက်နေတဲ့ဒုတိယကတော့တဲ့ဒါကတော့နယူးယောက်ကတွေကတိတ်လို့မှအပါခေါ်တယ်ဟိုကျွန်တော်နဲ့ရင်ပါတယ်လား The Broadway Broadway မှာတော့ show တွေအများကြီးပါကျေတော်လားနဲ့မတဲခုနှစ်73ကနေ74မှာလမ်းကြိတ်ကိုကျွန်တော်ကြိုက်တော့ခါလေလမ်းကြိတ်မှာလူများများပြောပြောပါပါနဲ့ရှောက်ပြီးတော့မှအမဲတဲ့အဲ့ဒီလမ်းရဲ့အဆုံးမှာဒီချင်းရှိတယ်ဒီနေ့ကျွန်တော်တို့ခရစ်တော်ဟာတတိပေးထားတယ်တတိယကတော့တဲ့ the simple cause မကောင်းသောလမ်းနဲ့စာလ36 4မှာဒီလမ်းဟာမကောင်းတဲ့လမ်းဘာဘန်ကောက်မှာတော်လို့ရှိရင်ဟလာ bad on เนาะ red light area ဒီလမ်းဟလာ night club တွေရှိတယ်မကောင်းတာတွေရှိတယ်ဒါကြောင့်မို့ချောင်းနေဝူးဝေးမသွားနဲ့เนาะဟလာအဲ့မှာသွားရင်လိုင်းနဲ့တင်းအောင်ဆရာတို့တွေ့ဟာဆရာဘာလာလောက်တာလဲဆိုရင်မျက်နှာတွေပြက်သွားတယ်ဟုတ်တယ်မဟုတ်လားအာငါလေးလိုက်ခီထွက်တာပေါ့เนาะဘန်ကောက်ကဟာဘန်ကောက် night light ကိုအဲ့တော့မသွားသေးမသွားအပ်တဲ့လမ်းထဲမှာပါတယ်။ဒါကြောင့်မို့ဒါကဒါအပြစ်ပြုရလမ်းဖြစ်တယ်တဲ့။နော်နံပါတ်၄ကတော့တဲ့။စိုးသောလမ်းတဲ့ Proverbs 12 man The way wicked man တဲ့။ဒီနေ့ဒီစိုးသောလမ်းအခုနတန်းစာတွေမှာစာရ139ခုစိုးသောလမ်းဆိုအကျွန်ုပ်လိုက်တယ်မလိုက်ဘူးကိုဘုရားသခင်ကကျွန်တော်တို့ပြောလာ။အဲ့တော့ဒီလမ်းလေးမျိုးရှိတယ်လူထင်တိုင်းမှန်သောလက္ခဏာရှိတော်လည်းပဲအောင်အဆုံးလိုက်တည်ခြင်းသို့ဟုသောလမ်းဖြစ်တယ်လေဒါဟုကျွန်တော်တို့နားလည်ဖို့တစ်ပါတယ်လို့အဲ့တော့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုကောင်းပြီခရစ်တော် I am the way နောက် the other way တခြားလမ်းတွေလည်းရှိတဲ့ခါမှာတဲ့ဒီနေ့ကျွန်တော်တို့ဘလို့လျှောက်လမ်းအသက်ရှင်နေပမာဒီမှာပြောတတ်တယ်နော်စင်သွားမှလမ်းဖြစ်တယ်စင်ကအကောင်ကြီးတယ်ခါလဲစင်ကသွားတဲ့ခါကျတော့လမ်းဖြစ်သွားတယ်အဲ့တော့ဖျားခင်ကဒီနေ့ I am the way လို့ပြောတဲ့ခါမှာတဲ့ကျွန်တော်တို့လမ်းမှောက်လမ်းပြောက်လမ်းမပြောက်ဘူးလမ်းပြောက်ထဲတဲ့အဲမှာအစိုးဆုံးကတော့လမ်းပေါ်မှာလမ်းပြောက်တဲ့လူတွေအစိုးဆုံးပဲတောက်တဲ့လူတွေအဲမှာတဲ့ lost in the church တဲ့အဲ့လားအစိုးဆုံးပဲသူများ church လာပဲနဲ့ပြောက်ကျွန်တော်တို့က church အဲမှာရှိပြီးတော့မှပြောက်နေတော့ကျွန်တော်တို့တော့ဝမ်းနေစရာကောင်းတယ်လူရှိမှာမဟုတ်ဘူးတဲ့အဲ့တော့လမ်းမမှားဖို့လမ်းမပြောက်ဖို့ on the right track မှန်တဲ့လမ်းကြောင်းပေါ်မှာကျွန်တော်တို့ရှိနေဖို့ဘာလိုအပ်လဲတဲ့ဒါလေးကိုကျွန်တော်နည်းနည်းလေးညီကုန်းချုပ်နေတယ်ကျွန်တော်ပြောပြခြင်းစာလံ18 4နဲ့5မှာလမ်းမခြင်းကိုတဲ့နှုတ်ကပတ်တော်အားဖြင့်ရှောင်ရှားနိုင်တယ်တဲ့ဒါကြောင့်စာလံ119မှာ105မှာနှုတ်ကပတ်တော်သည်ကျွန်တော်ခြေရှိမှာမိခွက်ဖြစ်ပြီးအကျွန်ုပ်သွားသောလမ်းကြီးကိုလင်းစေတယ်အဲ့တော့နှုတ်ကပတ်တော်ကိုဖတ်ထားတဲ့သူတိထားတဲ့သူကကျွန်တော်သွားတဲ့လမ်းကြီးမှာဒီနှုတ်ကပတ်တော်ရဲ့အလင်းရောင်တိုင်းကျွန်တော်ကလိုက်သွားတဲ့အခါမှာရှောင်လို့သိမ်းလို့ရတယ်ထတ်စတန်ရတော့ပါကြိုးလဲဆိုရင်တဲ့ဘဝမှာတဲ့နော်ဘဝမှာစာရမဏတ်ကကျွန်တော်ကိုမာလုထားတယ်ဆိုတော့မိုင်းနေချာထားတယ်မိုင်းနေကျွန်တော်ကလမ်းမမဟုတ်မနဲ့လမ်းပေါ်မှာကျွန်တော်ရှောက်မှာဆိုတော့သိတယ်ဒါကြောင့်မို့သူကအဲ့ဒီကျွန်တော်ရှောက်မဲ့လမ်းပေါ်မှာမိုင်းတွေချတာလမ်းမိုင်းအမျိုးမျိုးပေါ့နော်အဲ့တော့အဲ့ဒါတွေကျွန်တော်တို့ကရှောင်ရှားပြီးတော့မှသွားဖို့ဒါလည်းလိုအပ်ပါတယ်ဒါကြောင့်နှုတ်ကပတ်တော်ဟာကျွန်တော်တို့ကိုလမ်းပြတယ်စာလံ25 လေးမှာဖျားသခင်ရဲ့လမ်းပြမှုကိုတဲ့တောင်းခံဖို့ Show me your way ကိုတော်ဖျားကိုတော်ရဲ့လမ်းကိုကျွန်တော်ကိုဓမ္မကြောင်ကျွန်တော်လမ်းမဟုတ်ဘူးเนาะကျွန်တော်လျှောက်ကျင်တဲ့လမ်းကိုကျွန်တော်လျှောက်လို့မရအဲ့တော့ဒီနေ့ကျွန်တော်တို့ကဘုရားသခင်ကိုရောလမ်းကိုရောလျှောက်စီလို့တဲ့လမ်းကိုကျွန်တော်ကျွန်မပြပါစာလံ143:8မှာကိုသွားရမည်လမ်းကိုတဲ့သိစေတော်မူပါတဲ့ဘယ်လောက်သွားမလဲ right down or left down or straight ဘယ်လိုသွားမလဲဘုရားသခင်လမ်းပြမှုကိုကျွန်တော်တို့ခံယူပြီးတော့အသက်ရှင်ဖို့လိုတယ်ဆိုတာဒီနေ့ကျွန်တော်တို့နားလည်မှုဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုတန်ရှင်သောဝိညာဉ်တော်အဖြစ်လမ်းပြနေပါတယ်။တန်စာထဲမှာတန်ရှင်သောဝိညာဉ်တော်ကမြတ်တာတယ်။တန်ရှင်သောဝိညာဉ်တော်ကခွင့်မပြုဘူးလို့ပြောတာလေ။တန်စာထဲမှာပါတယ်ကျွန်တော်တို့ဓမ္မတော်ဝုဒ္ဓခန်းကြီး16 အဲ့တော့ကျွန်တော်တို့ကကို
say quit the ball, go loose and run it, walk you, go on it, Jemu Pede, Piazzi, and when you know, let him Anna Nekama, log lone, for my Dalama. I should know when you're not General Guda, and General Ruga, Guna, Lambia, and Tommy Rema, or General Ruga, Crit on it, to go on it, come out, a crit to a General Rugu, a lot, let me swing hard, no man. Second, yet a chimney, she doesn't have the review of Chipa at all. Lama Moma, a shock on my good way. Nilan, Nilu, to my Vijima. Namatigara Ballet, so she ain't it. Lanky, Chitta, Crito, old it, General Saint Alone, Emma, getting by she the king, Chinnet, called Pig, Lakamu, no Abba. To that GPS with General Yayu by Saint Rube, General Yet, Shaman, Lanky, Lan, who Yashibu Yande, Lanky, Chitta, Crito, General Kaibu, Gunna, King. Apart from me, you can do nothing. Piaki, Crito, Chichimia Dane, now Quasina. And all Crito Ned, Genoa, Saint Lonema, Copade, and Namatevo, no? Namanegaro, Crito Ned, do shout land, the double Crito of Yole. Now, God the Emmanuel, God with us. Minone, do she may be a Pedile, Gagaba, Puni down, do she? Crito Ned, Genoa, whoever got here, Crito, I don't know, target on his alarm hole, Genoa, the target. ยอดดาอภิโอทาร์เก็ตไปถักตัวเลยเออทีนี้จ้างตาเนี่ยมาเบมาปอลุโลทาร์เก็ตไปถักตัวเลยเจนเราก็ไปโกอิงสตรีทเจนเราก็ไปไลน์จ้องมาหมดเลยเจนเราบีนาอะไรซวยสองหูจ้องแล้วพี่บาไว้พี่บ่เนาะเจนเราก็ถักตัวไปแล้วมาเจนเราลัมโบลัมโบเปลี่ยนไปแล้วมาแต่งใหม่เนี่ยทุกข์ยอดกว่าเมนาตุยอ่ะแล้วเจ้าก็นำมาติครินโดสิ่งในโลกเนี่ยมาขอเพลงแล้วขับไปรอเกดิบายเช ที่อาชินะยุ่งจีเดชิงอาซาบิโนมาเจนโรฮาออนเดอะเรดแฟกชิปมาดูนี่อะไรหรอคุณน่ะงานนี้ดูได้แค่จ้างอะไรมาตัวเองฟอลโลมีอาเมนแล้วคริสต์ออกเจนโรชิมาเนี่ยชิปยับมาคามุเอเยจิบาลเลยอารมณ์เขาเนี่ยจันยันเดชิปเจนโรปีเจมาเฟิร์สปีเดอร์ทูดวันดีวันมาเฟิร์สปีเดอร์ทูดวันดีวันมาไปทางนั้นสุดเชนเนี่ย อาจารย์ก็โคตรลงหาเจนรู้ก็ขอร้องอยู่เนี่ยคริสต์ออกจริงๆแล้วด้วยอธิคันโดอธิคันโดมีที่ไว้ชีโรยาโกไลฟ์ชอปสิจริงๆปงตัดติดกูทารองอยู่เนี่ยคริสต์ออกเนี่ยชีโรยาคริสต์ออกเจนรู้เชียร์ในตัวอะไรกันคริสต์ออกเชียร์ก็คือเจนรู้ก็นิมิโรมาไลฟ์เจนรู้นามมาลามมาเปล่าไหนบ่กูฟุตพริ้นอินเดอะแซนด์ก็ขอได้ก็พี่อา New version, Shibari. Old version, not a general, my colleague, Crito, General Chia, the Kuba, do it, Toka, see, Yonekama, General Puichina, old version. New version, not a Babiola, so she in it. Crito, Chia, Botwine, eh, Chia, but him, Chia, didn't need Kuba, eh, and a Chia, didn't need General Chia, and a Crito, Chia, General Tadiwana. เออตัวเองเนี่ยไอ้ชียาเนี่ยพี่นี่เนี่ยจีนอ่ะพี่รู้ป่ะย้อนยุคหลังเจนรู้เนี่ยเครียดแต่ดาชาวลันเนี่ยมาจูรดีจีนเจ็บพี่รู้มาตั้งแต่เครื่องตัวไอ้ชีโรยาได้เจนรู้ว่าเทนมาจีทว่าพี่รู้ลาเรกจะเอาตัวพี่รู้ย้อนเนี่ยนักสู้เจ้าตั้งแต่เครื่องชียาพี่เอาตัวเองเนี่ยชียาเนี่ยอากงก็กุยก็เกาหลีพี่โอ้เลยไอ้รู้มีแต่กูรู้ว่าพี่ตัวอะไร มีแน่งานเนี่ยการเรียนแบบนี้การเรียนเนี่ยวันต่อวันจีรุเนาะการเรียนด้วยชีเราดีชีอารีช่วยคุยกับเราสุนุมาเอรีฟุตพริ้นอินเดอะเซนนิวเวอร์ชันมาเอรุยีนะจนเราต้องมาจ่าจนเราอินเทอร์เน็ตมาคุยมีรถจีรุยามาเอรุแต่เจ้าก็มาดีและข้ามาซึ่งเราเนี่ยมันนั่นเนี่ยเอรีคริสต์ตอนเนี่ยดูชาวบุรีตู้ชีรอยาแต่งแค่ชั่วโมงกว่าไหนมีตัวยืนจนเราล้ำมาล้ำมาเปล่าล้ำมาลุยล้ำมาชนเลยดูเด็ดตัดยาหรอเลย Crito, a dread, suck up, no salvation, Chibare. General Lanjong Mamma, she made his solution in it.
ကျွန်တော်တို့ရဲ့အသက်တာဟာဒီလမ်းခီးဖြစ်တဲ့ခရစ်တော်အတွက်ကျွန်တော်တို့အသက်ရှင်ဖို့အဲကြောင့်ရှင်ပေါလုကဘာပြောလဲ For me to live is Christ ငါအသက်ရှင်ဒီအရာမှာခရစ်တော်ဖြစ်တယ်သေလေမူကားတာ၍အကျိုးရှိတယ်ဒီနေ့ချစ်တော်ညီကိုမောင်မောင်ပေါင်းတို့ကျွန်တော်တို့လမ်းကြောင်းမှန်ပေါ်မှာရှိခြင်းနဲ့ဆိုရင်သူ့ကိုလက်ခံပါသူနဲ့သူလျှောက်ပါသူ့အတွက်ကျွန်တော်တို့လှုပ်ဆောင်အသက်ရှင်ဖို့သူကလက်ခံနေမရှိဘူး။သူနဲ့အတူမလျှောက်ဘူး။သူ့အတွက်လည်းမလုပ်ဘူးဆိုရင်တော့ကျွန်တော်လမ်းလွဲလမ်းမှာလမ်းချော်စရာအကြောင်းတွေအများကြီးရှိပါတယ်။အမှတ်လေးနဲ့နောက်ဆုံးကတော့ပြောရဲဆိုရင်ခရစ်တော်ရဲ့သွန်သင်ဆုံးမလမ်းပြတဲ့အတိုင်းနာခံလိုက်လျှောက်အသက်ရှင်ဖို့ဖြစ်ပါတယ်။သူငယ်သွားရလမ်းဝ၌ဆုံးမသွန်သင်တော့သို့ပြုလင်သူသည်အိုသောအခါတဲ့ထိုလမ်းမှလွဲလိုက်သွားလိမ့်မယ်။ဒီနေ့ကျွန်တော်တို့ကကလေးတွေကိုသူတို့လျှောက်မယ်လမ်းကြောင်းทีนี้ชาชาปราบอยู่เลยไอ้ลั่นจองมาป่ะแหละคริสต์เหรอ I am the way ဖြစ်တယ်คริสต์เหรอเจนเราลั่นสิหมดเนาะเราประมาณพี่มา Burmese way to socialism เนาะญาติญาติหาเนี่ย socialist เนี่ยกูจิตตรงเนี่ยเราก็ลั่นสิหมดပြောได้คํามาดีลั่นคริสต์เหรอคริสต์เหรอดีอยู่ตัวปู่กูเจนตาฤตมีฤยะไว้ปูดาเสียหมดတော့ကျွန်တော်တို့မျက်စိနှလုံးကွယ်သည့်တိုင်အောင်ခရစ်တော်နဲ့သူဘဝခရီးကိုရှောက်သွားရင်ဘာမှပူပန်စရာစိုးရိမ်စရာကြောက်ရွံ့စရာမရှိဘူးဆိုတာကိုကျွန်တော်တို့နားလည်ဖို့အဲ့ဒါအဲ့တော့ယလကပါလဲဆိုနှစ်မျိုးရှိတယ်အဲ့တော့ခရစ်တော်နဲ့သူခရစ်တော်ယုံကြည်လက်ခံတယ်ခရစ်တော်နဲ့သူရှောက်တယ်ခရစ်တော်အတွက်အသက်ရှင်တယ်ခရစ်တော်ရဲ့စကားတော်အတိုင်းနားထောင်လာခံအသက်ရှင်တယ်နံပါတ်1ကတော့ rapture လာတဲ့ခါမှာကျွန်တော်ပါလိုက်ပြီဘာကြောင့်လဲကျွန်တော်တို့ကခရစ်တော်နဲ့တတ်ဆိုင်တဲ့သားသမီးတွေဖြစ်တဲ့အတွက်เนาะတန်ရှင်းသူတွေကိုရုပ်သိမ်းတဲ့အချိန်မှာချီဆောင်တဲ့အခါမှာကျွန်တော်ပါမယ်တဲ့ခုနယောဟန်ခန်းကြီး7မှာပါပြောလဲသင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားတယ်ပါတယ်ပြီးတဲ့အခါသင်တို့ငါထံမှာရှိနေခြင်းကကျွန်တော်တို့ကိုသူ့ထံကိုသိမ်းဆဲပြီဆိုပြီးတော့မှကျမ်းစာထဲမှာပေါ်ပြနိုင်ပါတယ်ဒါရလာဖြစ်ပါတယ်နောက်ဆုံးကျွန်တော်ရဲ့တာဝန်တစ်ခုရှိတယ်ကျမ်းပိုက်စာမန်51 73မှာကျွန်တော်တို့ခရစ်တော်လမ်းခီးဖြစ်တဲ့သိရှိယုံကြည်တဲ့သားတွေသမီးတွေအတွက်တာဝန်နှစ်ခုရှိပါနံပါတ်1ကတော့73မှာအကျွန်ုပ်ဒီလဲမတရားသောသူတို့အားတရားတော်လမ်းကိုပြတ်ပတ်တွင်တင်ပါမည်တဲ့အပြစ်ရှိသောသူတို့သည်ကိုယ်တော်ထံသို့ပြန်ချပါလိမ့်မည်တဲ့ကျွန်တော်တို့ရဲ့တာဝန်ကတော့ကျွန်တော်တို့ကလမ်းခီးဖြစ်တဲ့ခရစ်တော်သိရင်ကျွန်တော်တို့သူ့ကိုလမ်းပြဖို့လမ်းညွှန်ဖို့ဖြစ်ပါလားကျွန်တော်လမ်းသိရင်လမ်းမရလမ်းသိတဲ့လူဖုန်းဆက်ပြီးတော့မှ direction တောင်းတယ်ဒီနေ့ကျွန်တော်တို့ကအဲ့ဒီတမန်တော်ဖြစ်တဲ့ခရစ်တော်လမ်းခီးကိုသိတဲ့အတွက်ကျွန်တော်တို့တောင်းပန်ရတော့တခြားလူတွေနော်ဒီတမန်တော်လမ်းပေါ်မှာချောက်ပြီးတော့နောက်ဆုံးဘုရားသခင်အိမ်တော်ရောက်နိုင်ဖို့အတွက်ဒီလမ်းအဖြစ်သာလည်းနဲ့နောက်ဆုံးသိချင်တာကားတိုင်းလမ်းအကားတိုင်းလမ်းဖြစ်တာအိမ်တို့ပြန်ရောက်နိုင်တယ်ဒါကြောင့်အပြစ်ရှိသောသူတို့သည်တဲ့ကိုတော်ထံသို့ပြန်ကြပါလိမ့်မည်ဒါကျွန်တော်ရဲ့တာဝန်ခုဒုတိယတာဝန်ကတော့ဘာလဲဆိုရှင်တဲ့နှစ်တိမောသေ၄ခုနှစ်မှာ2 Timothy 4:7 ဒါရှင်ပေါလုကပြောထားတာကောင်းစွာသောတိုက်လမ်းခြင်းကိုတဲ့ငါပြုပြီတဲ့ပြည့်ရသောလမ်းကိုအဆုံးတိုင်အောင်ပြည့်ပြီယုံကြည်ခြင်းတရားကိုဆောင်ရှောက်ကြည့်ယခုမှစ၍ဓမ္မတရဖူသည်ငါဖို့တို့ထားလျက်ရှိတယ်ရှင်ဘောလူကကျွန်တော်တို့လည်းမတူရှင်ဘောလူကလမ်းကြီးဖြစ်တဲ့ခရစ်တော်နဲ့ရှောက်တာတော့ရိုးရိုးမရှောက်ပြေးတာကဘာကြောင့်ပြေးလဲအချိန်မရှိဘူးတန်နေတော့ကဲဒီနေဒီအသက်ဝိညာဉ်မဆုံးရှုံးအောင်လုပ်ရမယ်အရာလောဘကြီးတာအကြောင်းတော့တခါတည်းအဆုံးတိုင်အောင်ငါပြေးတယ်တဲ့ဒီလမ်းကြောင်းလေးလမ်းလွဲလမ်းချော်လာမရှိဘူးနော်ဒီလမ်းပေါ်မှာခရစ်တော်လေးဟူသောလမ်းပေါ်မှာကျွန်တော်ကြတော့ဘယ်စိမ်းပြေနှပြေနဲ့ရှောက်မရှိလို့လှူစားဖြည်းဖြည်းပေါ့အမေအားလုံးဘာမှအထူးစားအထုတ်မှုလည်းမရှိဘူးမဲကျွန်တော်ကအဲ့လိုပုံစံဖြစ်နေတယ်အဲ့တော့ကျေးဇူးတော်ကချီးမွားပါကြောင့်ဆိုတော့လမ်းပေါ်မှာရှိတဲ့အတွက်ရှင်ပေါ်လို့ရဲ့ attitude ကအဲ့လိုမဟုတ်နော်ငါဟာလမ်းပါပေါ်မှာရှိတယ်ပြီးရင်မဖြစ်လဲအဆုံးတိုင်အောင်ပြေးတာပြန်ဆိုင်လာစူးစမ်းအားထုတ်တာအကြောင်းဟိုးတဲ့အဆုံးမှာငါအတွက်ဓမ္မတရဖူဟာစောင့်နေရှိတယ်ဒီနေ့ကျွန်တော်တို့လမ်းမပေါ်မှာရှိဖို့လိုတယ်ဒီနေ့လမ်းမပေါ်မှာရှိပြီးတော့မှအေးအေးဆေးဆေးမရှိလို့လှစားဖြည်းဖြည်းပေါ်လို့မဟုတ်ဘဲနဲ့ဒီနေ့အချိန်ကြီးအလုံးမတ
two down a car, general Nanda Yan, and the county of the Alushi. So, what team are did they put no more of Yellow? Power my walk, baby, my walk, Loma, or second half also, Loma, in the general Nanda Yan and the county. She did the Jamu Borua, Tama, Shaw, Namu, the Jamu General, Nam Pian, Nam Pian, and the Chifu. That would be Nikritoa, Nadi, Lanki, Chitel, Yore Kama. ဒီနေ့ခရစ်တော်ပါပြောတော့။နောက်အမိမပြုရင်ဘယ်သူမှခမီးတော်ထံသို့မရောက်နိုင်ဘူးလို့ပြောတဲ့အတိုင်းပဲဒီနေ့ကျွန်တော်တို့ဒီလမ်းခီးဖြစ်တဲ့ခရစ်တော်နဲ့ဘွားခီးကိုကြောက်လန့်အသက်ရှင်ခြင်းအပြင်အဆုံးမှာအဝေးအပြားရဲ့အိမ်တော်ခမီးတော်ထံသို့ကျွန်တော်တို့ရောက်ရှိနိုင်တော်သူများဖြစ်ဖို့နဲ့သူတို့ဘာလို့လဲကျွန်တော်တို့လမ်းပြနိုင်တဲ့သူများဖြစ်နေဆက်လက်ပြီးအသက်ရှင်ကြပါစို့အားလုံးပါ။